ကိုင်းတိုင်းဒေသကြီးကမ်လူမျိုးနယ်မှာရှိတဲ့ဗစီကြီးရွာဗစီကြီးရွာရဲ့မှာအကြံဖက်စစ်ကောင်စီရဲ့ပြင်းအားကြီးတဲ့လက်နက်တွေနဲ့အမျိုးသမီးများကိုယ်ဆောင်အမျိုးသမီးတွေလူငယ်ကလေးတွေကျောင်းသားတွေပါတဲ့တကက်လူစုလူဝေးကြတဲ့ကိုဘုံကျဲတိုက်ခိုက်တပ်ဖြတ်ပစ်ခတ်တဲ့အပြင်ဒီတေဆုံးသွားတဲ့လူတွေကိုအကူအညီပေးဖို့ရတဲ့ကူညီကယ်ဆယ်ရေးအဖွဲ့တွေကနောက်တစ်ချိန်တဲတဲမဲမဲထမှန်ပစ်ခတ်တဲ့ကိစ္စရပ်တွေကိုကျူးလွန်ခဲ့တဲ့အချင်းရံနဲ့ပတ်သက်ပြီးတော့ဒီလေချောင်းတိုင်းခိုက်မှုအပေါ်မှာရှုံချကန့်ကွက်ပြေးကြရတဲ့ကမ္ဘာနိုင်ငံများနဲ့အဖွဲ့အစည်းအသီးသီးကိုအထူးကျေးဇူးတင်ကြောင်းဥစွာပြောလိုပါတယ်တကယ်တော့ဒီနေ့စစ်မိတ်ဆာတွေအနေနဲ့ကတော့ကျွန်တော်တို့ကမ္ဘာကနေပြီးတော့မြန်မာနိုင်ငံရဲ့အခြေအနေကိုအကောင်းဆုံးအခြေအနေဖြစ်အောင်ဘယ်လိုပင်တောင်းဆိုနေပေမလို့လုံးဝအတိအမှန်ပြုခြင်းမရှိတော့ဘဲနဲ့ငါရကောကောတဲ့အဆင့်ကိုရောက်နေပြီဆိုတာထင်ထင်ရှားရှားပေါ်လွင်နေပြီဖြစ်ပါတယ်။ဒါကြောင့်သကလုံးနေနဲ့ဒီလူမဆန်တဲ့စစ်တပ်ရဲ့အကြမ်းဖက်မှုကိုရပ်တန့်နိုင်ခြင်းမရှိနိုင်ဘူးဆိုတာပေါ်နေပြီဖြစ်ပါတယ်။ဒါကြောင့်မလို့ထိရောက်တဲ့အရေးယူဆောင်ရွက်မှုတွေအတွက်ပူးပေါင်းဆောင်ရွက်ပေးကြဖို့တောင်းဆိုပါတယ်။မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ကုလသမဂ္ဂအရေးပေါ်အစည်းအဝေးတရားခေါ်ယူခြင်းပါတာမျိုးသို့မဟုတ်လုံခြုံရေးကောင်စီမှဒါနဲ့ပတ်သက်လို့အဆုံးဖြတ်ပြုတာမျိုးကိုအများဆုံးစီစဉ်ဆောင်ရွက်ပေးဖို့တောင်းဆိုလိုပါတယ်စစ်တပ်ရဲ့အကြမ်းဖက်မှုတွေလုံးဝအဆုံးသတ်နိုင်အောင်ခိုင်မာတဲ့ဆုံးဖြတ်ချက်တွေချပေးပါအာဆီယံခေါင်းဆောင်ဤအနေနဲ့ပဲလာမယ့်ထိပ်သီးအစည်းအဝေးမှာလက်တွေ့ကြတဲ့လုပ်ငန်းစဉ်များကိုအများဆုံးချမှတ်ပေးဖို့တောင်းဆိုလိုပါတယ်